မန္တလေးတိုင်းဒေသကြီးတာစီမြို့နယ်မှာကျောင်းသားလူငယ်များစာဖတ်ချင်းမြင့်တက်လာစေရန်နှင့်ဗလ9ရက်နှင့်ပြည်စုံလာစေရန်ရည်ရွယ်ပြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘုဌာနမှဇာရေးဆရာဒေါက်တာခင်မောင်ညိုရဲ့လူငယ်နှင့်အကောင်းဆုံးသောဘဝကိုတည်ဆောက်ခြင်းစာအုပ်ဖြင့်စာဖတ်ဝိုင်းကိုနိုဝင်ဘာလ15ရက်ကပြုလုပ်ခဲ့ကြောင်းသိရပါသည်စာဖတ်ဝိုင်းတွင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာကြည်ဒေါ်သိန်းသိန်းကစာဖတ်ဝိုင်းပြုလုပ်ရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားပြီးတက်ရောက်လာတဲ့စာရေးဆရာများကစာပေဖတ်မှတ်ရမှာလိုက်နာသင့်တဲ့အချက်များစာဖတ်ဝိုင်း၏အဓိပ္ပာယ်နှင့်မိမိတို့ဖတ်ချုထားတဲ့အကြောင်းအရာများကိုနားလည်သည့်အတိုင်းအပြန်အလှန်ဆွေးနွေးကြရန်ပြောကြားခဲ့ပါသည်အဲ့ဒီနောက်ဒါစီမျိုးအမတ်1အခြေခံပညာထက်တန်းကျောင်းအမတ်2အခြေခံပညာထက်တန်းကျောင်းနှင့်အမတ်2ရပ်ကွယ်အခြေခံပညာလယ်တန်းကျောင်းကွယ်မိသားကျောင်းတို့မှကျောင်းသားကျောင်းသူများကလူငယ်နှင့်အကောင်းဆုံးသောဘဝကိုတည်ဆောက်ခြင်းစာအုပ်ပါချားလော့ဟုံးလဲမှားတာပဲလူငယ်နှင့်မေတ္တာတရားလူငယ်နှင့်အကောင်းဆုံးသောဘဝကိုတည်ဆောက်ခြင်းလူငယ်နှင့်အမြင်လူငယ်နှင့်အလှပပညာရေးအစစာအုပ်များဖြင့်အစပြုပါခေါင်းစဉ်များဖြင့်အပြန်အလှန်ဆွေးနွေးခဲ့ကြပြီးဇာရေးဆရာများကဖြည့်ဆွက်ဆွေးနွေးပေးခဲ့ကြောင်းသိရပါသည်အဆိုပါစာဖတ်ဝိုင်းသူမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာကြည်နှင့်ဝန်ထမ်းများမြို့နယ်ဇာရေးဆရာအသင်းဥက္ကဋ္ဌဇာရေးဆရာအောင်ပိုင်မြို့နယ်မှာစာရေးဆရာများနှင့်ကြပြဆရာများကျောင်းအုပ်ကြီးများဆရာမများနှင့်ကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြကြောင်းသိရှိရပါတယ်ကျွန်တော်ကတော့တာဇီမြို့နယ်အာနာတာနယ်ကျောင်းမှာပညာသင်ကြားနေတဲ့ကျောင်းသားမောင်ဆရာဖြစ်ပါတယ်ကျွန်တော်ဒီနေ့စာပေဝိုင်းမှာပါဝင်ပြီးဆွေးနွေးခွင့်ရတဲ့ခေါင်းစဉ်တရားလို့ဆိုလူငယ်နဲ့အကောင်းဆုံးသောဘောပြီးဆောင်ခြင်းတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီခေါင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးလိုက်တဲ့အခါမှာကျွန်တော်ဘာများသိရရလဲဆိုရင်ကျွန်တော်တို့ကလူငယ်ဖြစ်တယ်။လူငယ်ဖြစ်တဲ့အတွက်ကျွန်တော်တို့လူငယ်မှာအပြေးပေါင်းလို့ရှိနေကြတယ်။အပြေးပေါင်းလို့နေတဲ့မှာကျွန်တော်မှန်ကန်တဲ့အတွေ့အကြုံနဲ့ဘဝကိုပေါင်းပေါင်းတည်ဆောက်နေတာပဲပေါ့။နောက်ပြီးတော့ကျွန်တော်တို့လူငယ်တွေကအများစုကတော့အပြေးပေါင်းမှားနေတယ်။ဘယ်လိုအပြေးပေါင်းမှားလဲကြတော့လူငယ်ပဲလူငယ်ဘဝကလူငယ်လေးလေးလည်းနေမယ်အပြောပါမှတ်တယ်။မှတ်ပါ။ဘဝကိုဖိုက်ပြီးကြအောင်ဒီကဘယ်တော့မှ heavy မဖြစ်ပါစေနဲ့။လူငယ်ကတော့အပြောမှန်မောတတ်ကြပါတယ်။မှတ်ပါရဲ့အပြောကတော့လူတိုင်းလိုချင်တဲ့ရပါတယ်။ဒါပေမဲ့အပြောမှတ်သွားလို့ဘဝပြတ်သွားတဲ့လူငယ်တွေလည်းရှိပါတယ်။အဲ့တော့ကျွန်တော်တို့ဘဝပြသွားတဲ့လူငယ်ကိုကျွန်တော်ဒီနေရာနဲ့ဘယ်လိုမျိုးခွန်အားပေးစေချင်လဲဆိုရင်ကို့ဘဝအသေးသွားတာမှန်တယ်ဒါပေမဲ့ကို့ဟာလက်ရှိအချိန်ဒီမှာလူငယ်တယောက်ဖြစ်နေတယ်လူငယ်တယောက်ဖြစ်နေတယ်ဆိုတော့ကို့ရှိချောင်းမှာလူလောအောင်မဲ့အချိန်တွေအများကြီးတယ်ဘဝကိုဖျက်သန်းမဲ့အချိန်တွေအများကြီးတယ်အဲ့တော့ဖျက်သန်းမဲ့အချိန်တွေအများကြီးတဲ့အတွက်ကို့ရဲ့ဘဝကိုအော်အောက်ဆုံးရောက်သွားဆိုကျွန်တော်တိကနေပြန်စား level 1နေပြန်စား level 1နေပြန်စားတာတော့တစ်ခုနဲ့ level ပြန်ပြန်လာနေတယ်ကို့ရဲ့ဘဝကကောင်းဆုံးပြန်ဖြစ်လာမှာအဲ့ဒါဆိုကျွန်တော်ကဘဝကိုနှစ်ခါမတည်စီပါနဲ့တစ်ခါပြည်ပြီးသွားပြင်မှန်းခြင်းကိုဘယ်တော့မှနှစ်ခါပြန်မလုပ်ပါနဲ့ကိုဒါကြီးကိုလောလိုက်လို့အမားရပါတယ်ဒီကဒီအမားကနေလို့ကိုဘာတွေ reset ရလာတယ်စူးစူးတွေရလာဒီမားကြီးကိုငါလောလိုက်လို့မားပါဒါကြောင့်ဒီမားကိုပြန်မလုပ်ပါနဲ့နောက်ဘဝကိုနှစ်ခါမတည်ကံပါနဲ့တစ်ခါတည်သွားခဲ့တယ်ဆိုရင်တော့မှဘဝကိုပြန်ပြီးဆက်နေမှာအဲ့တော့ကျွန်တော်တို့လေအခုဒီစားပေးစားပတ်ဝိုင်းမှာပေါ့ကျွန်တော်ဘက်ဘက်ကနေကြောင်းပေါင်းတော်ကနေကြောင်းသူကြောင်းသားတွေလာပြီးဆွေးနွေးကြရဲသူတို့ကနေသိစားတဲ့ knowledge တွေကိုကျွန်တော်တို့ပြန်ချဲတယ်ပြန်ချဲတဲ့အခါမှာကျွန်တော်ကဘာလဲဆိုတော့သူတို့သိလာတဲ့ဘုသူဒ္ဓတွေကိုကျွန်တော်တို့ပြန်ပြီးမျှဝေပြီးကျွန်တော်တို့သိထားတဲ့ဘုသူဒ္ဓကနေပြီးတော့နောက်ထပ်သိတဲ့နောက်ထပ်ကိုင်းင်းတဲ့ဘုသူဒ္ဓကိုကျွန်တော်သိရှိသွားပါတော့အားကြောင့်မို့အခုလိုမျိုး server wide ဖြစ်အောင်အပတ်ပတ်ကနေပတ်လို့ကိုညီပေးကြရဲဟိုစာရေးဆရာကြီးများရဲ့ကျွန်တော်ဌာနဆိုင်ရာလူကြီးများရဲ့ကျွန်တော်ဒီနေ့ပဲထူးပြီးကျေးဇူးတင်ရပါတယ်နောက်ပြီးတော့ကျွန်တော်တို့ဟိုမြန်မာနိုင်ငံတနတ်ပေါ့အဲ့လိုကျောင်းလေးမှာပေါ့အခုလိုမျိုးဟိုအသိဉာဏ်တွေကိုကျွဲလောင်းအောင်တည်ထားတဲ့ကိုတည်ထားတဲ့အသိဉာဏ်တွေကိုပြန်ပြီးတော့ share ညာမျှဝေနာတာလို့ပေါ့အခုလိုမျိုး server wide လေးတွေကိုဟောလုပ်ပြီးဝင်တာပေါ့ကျွန်တော်ဒီညာနေပြီးတော့မိသားရက်ခံရပါတယ်ဗျာအားလုံးကျေးဇူးတင်ပါဒီသတင်းကိုမြို့နယ်ပြန်ဆက်ဦးစီးဌာနမှပေးပို့ထားခြင်းဖြစ်ပါတယ်